ဟုတ်ကဲ့ပါကျွန်တော်တို့အခု80တင်မဲ့အပိုင်းကတော့မာတိကခေါင်းစဉ်ကြီး၃ခုနဲ့အစာလဲစီစီလဲအစာမှာ၃စင်ဆက်ခတ်ဤဖြစ်ရက်ကိုမှတ်မှတ်သားသားသဘောထားကညံသွားရှိတွင်အကုန်မြင်ပြီထပ်ပြောတယ်လို့မထင်ပါနဲ့ချမိတ်စီတို့စာအကျဲ့အသက်တာအောင်လို့ကျွန်တော်ပါနတ်စာဖြင့်စာဝိုင်းကျင်လာပါအကုန်မြင်ခြင်းမှတ်မှတ်သားသားသဘောထားမှာဆက်ခတ်တစ်စက်ဆက်ခတ်နှစ်စက်ဆက်ခတ်သုံးစက်လွန်ကိုသိရင်လည်းရုပ်ကိုသိတယ်အရုပ်ကိုသိရင်လည်းအလွန်ကိုသိတယ်အဲ့ဒါအဖြေပဲနော်ဒီတော့အခုဒီနေရာမှာကျွန်တော်အဲ့တော့ဆေးဆရာတော့မဖြစ်သေးဘူးဗျကျွန်တော်ဆရာကြီးရဲ့နောက်ကိုကျွန်တော်ရဲ့ဆရာကြီးဆိုတာဆရာကြီးဦးအောင်ဒင်းဆိုတာကကျွန်တော်ရဲ့အန်တီဝါတိကတင်ပေးတဲ့ဆရာဟောက်စာချင်းစင်းတော့ကျွန်တော်လက်တွေ့တင်ပြသူကဆရာကြီးဦးအောင်လည်းရဲ့နံပါတ်1တပည့်ကြီးဖြစ်တဲ့ဆရာကြီးဦးခမောင်ကြီးအညာနေပြီးတော့ကျွန်တော်ရန်ကုန်ဆင်းလာတော့ကျွန်တော်နောင်တော်ကြီးရဲ့အိမ်မှာတဲတော့ကျွန်တော်ဒီစေပညာကိုသင်ယူပြီးတက်မြောက်တာအဲ့ဆရာကြီးနောက်ကျွန်တော်အိတ်ဆွဲလိုက်တယ်ပေါ့ဗျာလူတွေပြောတော့အဲ့တော့အတော်ကြီးတယောက်ဗျသူကြတော့သွေးဆုံးပြီးအနာပေါက်တာရင်သားမှာအဲ့ဒီအချိန်လောက်ကဆိုရင်ကင်ဆာကိုအသေးကြောက်ပဲနော်အဲ့ဒီကင်ဆာဝေဒနာရှင်ရဲ့ခင်မွန်းတရားပြောတဲ့စကားလေးများဆိုလေသူ့ရဲ့ဇနီးရဲ့ဝေဒနာဟာရှင်သားကင်ဆာကိုဖျက်ပြီးပြီးအော်ပရေရှင်းလုပ်ပြီးပြီးနောက်ထပ်အခုလို့ဆိုရင်တော့ဓာတ်ရုံကြည့်ပေးတယ်ပေါ့ဗျာရှေးခါတော့အဲ့ဒါလိုလေပြောတယ်အာမီးကင်နဲ့မီးကင်နဲ့မီးကင်နဲ့ပြောကြတယ်တကယ်နားထဲမှာကိုအဲ့ဒီအတန်ကြားရင်ကိုစိတ်ဆိတ်သွားကြတာပေါ့နော်အဲ့တော့ဘာပြောလဲဆိုတော့ဆရာလေးတဲ့အဲ့တော့ကျွန်တော်ငယ်သေးတာဟုတ်ကျွန်တော်တိုင်တယ်ပြီးတော့ဆရာလေးတဲ့နေဆယ်စင်းနဲ့လာမင်းတရားထွက်လဲအလင်းမရရှာပါဘူးဗျာတဲ့သူမိမယောဂါရှင်သားကင်ဆာကိုပြောတာနော်ခန်းစားချက်အခုတော့ကင်ဆာယူနေပါပြီကင်ဆာကုလူလေးပြောင်းနေပြီနော်ကီမိုစနစ်တရားသွင်းရီရှင်မဟုတ်တော့ဘူးဟိုမိခင်နာမဟုတ်တော့ဘူးဒိုင်အောင်ကြီးလေးတဲ့တဲ့လေးလူတဲ့နေရာကိုပွားနဲ့ကင်ဆာဆဲတွေရှုပျောက်ထားတယ်ဒူးနေသေးကျူတင်ကာကွယ်လေးတိနေပြီအစင်1အစင်2အစင်3အစင်4အဲ့တော့အဲ့ဒီခလောက်တုန်းကအဲ့လောက်ကြောက်ရတဲ့အချိန်ကျွန်တော်ဆရာကြီးစီးသွားသွားကူပြန်စီးအဲ့ဒီအိမ်ကိုသွားကူတာနော်ငါးချိန်လောက်ရောက်တဲ့အခါကျတော့ဆရာကြီးကသူမသွားတော့ဘူးမောင်ရောင်မင်းသွားကြည့်လိုက်ကျွန်တော်ကြောက်တယ်အဲ့ကျွန်တော်သွားတယ်မင်းဝင်းစစ်กว่าတဲ့ဟုတ်ကဲ့ပါဆိုတော့ကျွန်တော်ဝင်ပြောတယ်ကျွန်တော်အဲ့တော့ဟိုးအင်းစိန်မှာကြောင်းဆရာလုပ်သေးတယ်အန်ဒီဝင်းစစ်မယ်လို့ပြောပါတယ်မနေ့ပြန်ကြဝင်းယူမယ်နော်ဆိုတော့အဲသူတို့ကလည်းဒီယောဂါကြောင့်ဓာတ်ခွဲကန်းကိုဝင်းဖို့အပေါ့များတော့ဓာတ်ခွဲကန်းဝင်းစစ်တဲ့စားပနစလင်ပလင်းတန်းတန်းလေးထဲမှာမကြီးစီးလောက်လေးထည့်ပိတ်ပြီးတော့ပလတ်စစ်လေးချီပြီးပေးတာပေါ့ဗျာကျွန်တော်လည်းသွားရောမနေ့စောစောကျွန်တော်လာခဲ့မှာဝင်းစစ်မယ်နော်ဆိုသူကပလင်းလေးထည့်ထားပြီးကျွန်တော်ပေးတယ်ဗျာဟာမဟုတ်ဘူးအဲ့ဒါခေတ်သေးတိတ်ပန်းဝင်းစစ်ကျွန်တော်တို့ဝင်းစစ်တဲ့စားဝင်းရဲ့အယောင်ဝင်းရဲ့ကြည်ညက်မှုအဲ့ဒါသိကျင်တာအဲ့တော့ဒီနေ့တော့ထားလိုက်တော့မနေ့ပြန်ကြလို့ရှိရင်သွားလို့ရှိရင်ခံထားဆိုတော့ခံကိုလေးနဲ့အုပ်ထားတာပေါ့ဗျာအဲ့တော့ကျိုးဝဲပြောကြပါစို့လွန်ဒီတာပြည့်လွန်ဒီအလွန်ဆုံးကတီဇောတက်အဲ့တီဇောလောင်ထားလို့ဟောဒီအာဂါတလို့ခေါ်တဲ့အဖူအပိတ်နေရင်သားမှာတအားဖြစ်နေတာတီးချီတွေဖောက်ပြန်ထားလို့စိတ်ကလည်းမမှန်တော့ဘူးလို့တောင်ပြောတယ်ငိုချင်ကြီးစိတ်တွေပေါ်လို့ပေါ်အမှန်တော့သွေးဆုံးကင်တာပါသွေးမြင့်လေမြေမှာစကားလည်းမပြောနိုင်တော့ဘူးအဲ့တော့သူကတမိလေးတွေရှိတယ်ဗျကဲတမိလာလို့ကျွန်တော်နှာခေါင်းလေးပိတ်ပြီးတော့ရေထက်ခုနခံထားတဲ့ဒံဖလားပေါ့ဗျာအဲ့ထက်ရေထက်ဒုတ်လေးချောင်းနဲ့ခောက်ခောက်ခောက်မှုမှုမှုဟဲ့အကြီးကြီးကဲတွန်းလိုက်ထက်ခောက်ထက်ခောက်မှုမှုမှုရေကြီးကဲတွန်းလိုက်သုံးခါလည်းအကြီးစစ်သွားပြီမျောမနေပဲကြံနေတယ်ကြည့်တယ်ကွာဘာဒီအောင်မေးလဲခင်ဗျာငရုတ်စီကြီးပဲအသေးချာကိုအဲ့ဒါ၅ချိန်ဆိုတစ်ခေါက်နဲ့တစ်ခေါက်ကို၃ရက်မှတစ်ချိန်၅ရက်မှတစ်ချိန်15ရက်အရက်20ကိုရှောင်းသည်တာရွေးရှောင်းသည်အရှောင်းဆုံးဟာဘာလဲဆိုရင်ကြော်ဖန်ဆက်ကိုရှောင်းလို့ပြောတဲ့အဲ့ပြောနေတဲ့တဖောက်ပွားကြားထဲမှာကိုခလီ၅ရောက်ကဲမိခင်ရင်သားတစ်ဖက်ဆွတ်လို့တဲ့မိခင်ကအစာကြတော့မရှောင်းနိုင်ဘူးဗျအဲ့ဒီမှာထင်းထင်းကြီးပဲအဲ့ကျွန်တော်ဆရာကြီးပြောတယ်ဆရာကြီးအဲ့လိုပဲဆိုအေးတဲ့တရဝါရီဆိုတာနော်ပ
ိုးဖလံမျိုးမိကိုတိုးရဲကွာတိုးကြတာတနာစရာပဲတဲ့အမေသူကမပြီးဘူးရုပ်ဒီတာပြေးရုပ်ဒီအယုတ်ဆုံးကဒီဒါကတဘာဝသူတာရကမှာရှင်းနေတာနော်တကယ်ကိုအကာသလုံလည်းဖြတ်ပြီးပြီသူကလည်းသွေးဆုံးတာမကောင်းဘူးသွေးခန့်ဆုံးတယ်ချွေးလည်းမထွက်ဘူးကြိုက်တယ်ခဲတယ်ရည်ချိုးပါလို့ပြောတဲ့ခါကျတော့ချိုးနော်ရည်ချိုးသေးတဲ့မသားရှိရည်မချိုးသေးတဲ့မသားမရှိဘူးလို့သူကဒါနဲ့တိုင်းတာတယ်အဲ့နှစ်ခုကိုဓမ္မမိတ်ဆွေနော်စီမွေးမွေးတဲ့ဟာပေါင်းနေရည်နှိုင်းနှိုင်းချိန်ချိန်ဒုက္ခမိန်ဆိုတာဒါပြောတာဗျရှေးခေတ်ရှေးခါကအာဘောတွေလွန်နေဘာအာဘောတွေလဲကံအေးစိတ်အေးဥရုအေးအဟာရအေးအကြောင်းတရားတွေစုံကြီးအေးတဲ့အချိန်အရင်နဲ့ပြောမယ်စားကြီးတွေရှေးခါကအေးတယ်ဘာစည်းတကြားမှမပေါ်ဘူးဘာအယောင်ဆိုးစည်းမှမပေါ်ဘူးဘာဓာတုဝိဒပစ္စည်းမှမပေါ်ဘူးသူ့တဘာဝအစာလေးတွေအစာအေးအဝတ်အေးနော်အဝတ်အေးအားကြအောင်ပြောခြင်းနေတယ်ကျွန်တော်ဖခင်ရဲ့မိခင်အဖွားလို့သူကအသက်100နှစ်နဲ့မှဆုံးတယ်နော်ကျွန်တော်တို့ပြီးလိုက်တယ်အဖွားအသက်99နှစ်နော်တမီးအိမ်ကနေပြီးသားအိမ်ကို6မိုင်ဝေးတယ်အခုကျွန်တော်တို့မြင်လာပြောရင်ကြိုက်ခေါက်ဖျားရရနေပြီးတော့ကျွန်တော်တို့ရွာ ው အဖွားလာရင်လမ်းမှာလှဲတပည့်ကျုံတို့နာမည်အဖွားကြီးတဲ့လူကြီးလူငယ်များပေါ်ရတယ်အဖွားကြီးဟိုတမင်းကိုလှဲတက်ပြီးနောက်ကလိုက်လာတာလမ်းကျုံတို့တင်တဲ့ပုံစံသူ့ပို့မယ်ဆိုတော့တောင်းမယူသိအားနာတတ်တယ်မပိုးနဲ့မပိုးနဲ့သူလာဘာလေးပါဆိုသူ့လွယ်လေးတဲ့မှာခေါက်လောက်ရှိတယ်ဗျလက်ဖက်လေးပါနောက်ပြောချင်တာသူတို့ခစ်ကဝတ်တဲ့အင်ကြီးကပရုံမာတဲ့ဗျပါဘာလေးအေးနာပဲတရက်ထဲထမိန်နေဗျကျွန်တော်ခြိတတ်နံလေးတွေဗျအဲ့ဒီပရုံမာအင်ကြီးလေးနဲ့တရက်ထဲထမိန်လေးနှစ်စုံလိတ်လိုက်တော့မှအလိတ်လေးလွယ်ထဲမှာအဲ့ဒါလေးပဲပါတောင်ပွေးလေးอีซี่เว้ยเปียตึกจีนน่ะเสียกองเลยนะเอออคุคิดมาไอ้หลูอปูดิหลุนได้เฉยมาနှိုင်းเฉยยะวะลูกนะยีไม่ช่วยเองบาผิดแม้เทินเลยทุกข์ยอกจ้ะอคุคิดมาทราฟีทราฟีหลูပြောแต่คามาไฮโดรทราฟีสรแล้วปอลาเลยวาเตอร์ทราฟีสรแล้วปอลาเลยไอ้อาจารย์ยาโกซี้เบียนฮ้อดิหลูหลุนแก่เนี่ย200จอลောက်กะနော်ကောစာတဲ့ကိ1189ဆိုတော့အခုနှုတ်ကြည့်နှစ်200နဲ့ဗတိနှစ်ရှိမှာ9နှစ်လောက်ကဒါအမှတ်တရပါအမှတ်တရဖြစ်စီခြင်းလို့ပါနရသူခိဆရာကြီးကနောင်တော့အခါမှာရေမာတပါစေးမရှိဘူးဆိုရက်အတိပဲတက်ရအောင်သူ့ရဲ့နရသူခိစေကြံလင်္ကာအပိုက်ရေ31ကတာဖွားမီးရက်ကိုစုံမတဲ့အခန်းကိုကြည့်ရင်ဒုဘာကိုပင်ဒုဘာကိုပင်ဖြစ်နေတဲ့တီစောတွေလွန်လို့ရေမာတပါစီးမရှိတဲ့အချိန်မှာသို့ပါကိုပဲအတူတူထင်ပြီးတော့များဟောဒီဘက်ကစန့်ကျင်မဲ့ကြီးရေချိုးသေးတဲ့မသားရှိတယ်ရေတောက်ရင်တောင်မှရေအေးမတောက်နဲ့နော်ဘာတက်ကလိုနေတာလဲတီစောတက်ရေနွေးစေးပြီးခဲ့တယ်ဆရာကြီးဘာနဲ့တောက်ရမှာလဲနွားနိုးနဲ့လားမကြီးပြော့နဲ့လားရေကြိုက်ကြိုက်စုလေးနဲ့တောက်ဘာတက်လိုလို့လဲဘာလို့နေတာလဲအဲ့ဒါကိုနရသကိဆရာကြီးရက်လေတကယ်ပညာရှင်များတွေးကြည့်ရင်ပြေးကြည့်တယ်လို့တကယ်ကိုရာကျွန်တော်ထင်တယ်လူလာရှိဖြည့်တာပြော highlight ထိုးပြဆိုထိုးပြရတာအခုကျွန်တော်တို့ရောက်နေတဲ့ကာလ highlight เนาะအဲ့ဒီ highlight ပြောလိုက်တဲ့ခါကျွန်တော်တင်းနားမှာ highlight ပြောတော့အဲ့ဒါကျွန်တော်လည်းပြောချင်လို့ပြောတာမဟုတ်ဘူး academy ရွေးပွဲကိုကြည့်ပြီးနောက်တနေ့စာသင်ရတာဟာငါတော့စကားတလုံးရပြီကွာဗောနော်အဲ့တော့ဟိုကအကယ်ဒမီကြီးညာမယ်ဆိုဗန်းကင်လာပေးတဲ့အချိန်မှာဒီကအကယ်ဒမီတရုတ်ဆောင်ကနေကြီးညာမယ်ဖွင့်ပြီးတော့မှ तू ကအခုတရုတ်ဆောင်သူကပြောနေတာနော်အဲ့အချိန်မှာအဲ့ဒီအခမ်းအနားကြီးမှာရှိရင်မီဒီယာဘာလုပ်တာလဲရှာတာညှိပြီးတော့ဟိုကကြော်ညာရင်ဘယ်တော့မှလည်း तू သိအောင်လို့နော်ထိုးတော့မှအဲ့ဒါဘာ highlight လို့ခေါ်လဲ highlight လား spotlight လားမဟုတ်ဘူးနော် light တယ်လည်းမြဲအဲ့အဲ့လည်းမဟုတ်ဘူးတဲ့နော်ဆရာတက်တဲ့လူက search light search light တယ်နော်
အဲ့တော့နရသူကြီးဆရာရက်လေနရသူကြီးဆရာရက်အဲ့ဒီနရသူကြီးစေချင်ရဲ့လင်္ကာပိုက်ရေ31မှာ highlight လည်းမကပါဘူး spot light လည်းမဟုတ်ပါဘူးတကယ် search light တို့ပါကိုပင်အာဘောသမုဋ္ဌာန်တည်စောတဲ့သူတူတူထင်၍ပထဝီသမုဋ္ဌာန်တို့များထင်ပြီးရင်ကြောင်းအင်ချားထွေကံဘူးစိတ်ဘူးဥရုဘူးကံအေးစိတ်အေးဥရုအေးအရေးလေးပါစာရီအပူဝေရီအပူနေရီထိုင်ရီအပူစေးအပူကြီးအဲ့ဒါကိုအတူတူထင်ပြီးတော့မှားကြလိမ့်မယ်တဲ့ရေမာတစ်ပါးစေးမရှိတဲ့ကစ်ကိုရောက်လိမ့်မယ်လို့လုံးနဲ့နှစ်ညကျော်ပြောခဲ့တယ်ဗျာဒါကြောင့်ရှေးထုံးရှေးပညာရှင်ကြီးတွေရဲ့တန်ဖိုးထားမှုကျွန်တော်တို့သိမ့်ပိတ်နေအောင်ရယူပါလို့နော်အဲ့ဒါလေးအလွမ်းပြေပြောကြည့်ရှင်တယ်ဗျာကျွန်တော်အဲ့ဒါတိတ်ကြိုက်တယ်ဗျာတိတ်ကြဲတော့ကျွန်တော်ကစောင်းမားတွေဇက်တိုက်ကြီးတွေလာအဲ့တော့အဲ့စောင်းမားတွေတော့စောင်းမားထဲ့တဲ့သူကကျွန်တော်မအားလဲအတင်းတောင်းတယ်ဆရာလူချင်းတို့ပါပေါ့နော်တောင်းတယ်အဲ့တော့တောင်းတော့အဲ့ဒါဆရာဟိုဥညံလေအဒီတာဥညံလေသူနာမည်ဥညံပါပဲပေါ့အဲ့တော့တောင်းတော့ကျွန်တော်ကနေရေးလိုက်တယ်ဗျာသိလားမိရက်သားဖွာလို့ရေးတယ်ကျွန်တော်အသေးချာကိုဒီလိုလွန်သည်တာ၍လွန်သည်အပူ၄ဆိုတော့ဒီဘူကဆက်ရမှာလားရက်ထားရမှာလားရက်မှာဒီမှာမိရသားဘွားရက်တယ်ဆိုတာမိခဲကိုပြာဖုံးနေတော့အားကောင်းလာအောင်ရက်ပလေးပတ်သက်ရဲ့ရက်တောင်နဲ့ပြာဖယ်မှရဲတယ်လာမှာမလို့နော်သူကမဟုတ်လေသူကတားဖွားတားဖွားရင်ဘာလို့ရမှာလဲရက်တောင်နဲ့ရက်ခတ်တားဖွားမိရက်ပေါ့အဲ့ဒါကျွန်တော်ရေးတယ်ဘာလို့ဆိုตาพอรามิซิရှိတယ်မိဒီအကုန်ရက်ထားຢາກໄວ້ပတ်သက်ရက် STB store ကျွန်တော်အဲ့လိုရေးတာเนาะမိရက်ตาဖွာအပူတွေငိမ့်ပြီးမှตาဖွာဘာနဲ့ဖွာမလဲရင်းနဲ့ဖွာပေါ့အခုဆိုရေးတယ်မိဖွာနေကြပြီနော်အဲ့လိုရေးတာဟောပေတယ်ဗျာစာပေစစ်စစ်ကအဲ့ဒီခေအဲ့ဒီခါစာပေပေတယ်ပေတော့ကျွန်တော်လည်းဒုတိယအကြိမ်ထပ်ရေးတယ်ထပ်ပြီးတော့အဲ့ဒါကိုရှေးခါကနရသူကိဆိုင်ရက်ဒီလိုပြောခဲ့လို့เนาะအကျင်မိမတန်ဒီရ၍ကာလချိန်တန်ဆောင်းဟိမန်၌အီရာဆောင်းဟိမန်၌ဥရဝဆောင်းယက်ထံအီရာအယက်ကအီးတဲ့အယက်တာရဏနောဘကဇင်္ဂလဆိုတဲ့နေရာမှာတာရဏစာခေါ်နော်အီးတဲ့အယက်အကျင်မိမတန်ဒီရ၍ကာလချိန်တန်ဆောင်းဟိမန်၌ရတ္ထအေးရဖွာသည်မာမူဒီလိုရပလေးပသက်ရတ္တောင်နဲ့မိအားကောင်းရက်ခတ်ပြင်မှာသူဝါပလောင်းနဲ့တော့ပုတ်ရတယ်ဒါကြောင့်တယုတ်ကတရာကရေးထုံးကရပလေးပသက်ရမိကိုအရှင်ရအောင်ရက်ခတ်လို့ပြောတာတာဖွာမိရက်အခုကဒီမှာကြည့်ပါဦးလွန်ဒီတာရွေးလွန်ဒီအလုံးစိုးစိုးနတ်တုခီဆုံးမတာကိုကျွတ်အသေးချမြင်တာညီကုန်းချောလိုက်တော့နောင်တော့ခါအဲ့ဒီလူနဲ့မမယွန်းနေတမားတွေစင်ကြမှာမစင်ကျင်လို့တေကြတာဇနီးတွေကြံနေခဲ့တာခင်မွန်းတယ်အဲ့ဒီစေးဆရာနဲ့အဲ့ဒီသူ့ရဲ့ခင်မွန်းတယ်လို့ပေါင်းကြပြီးတော့နော်နှစ်ယောက်သားဘရုယူမပဲဆိုကြမာမဖြောင်းလူနာကြောင့်လို့ပြောတဲ့ခေတ်ကိုရောက်လိုက်မယ်တဲ့အဲ့ဒါနရသူခိမူရင်းရဲ့လင်္ကာပိုက်ရေ31ပါဗျာအခုအဲ့ဒါကိုကျွန်တော်ယေရှုရှင်ဆရာကြီးဦးအောင်နဲ့လည်းအဲ့တော့အသားပေးပြီးတော့သူ့ရဲ့နရသူခိအဖြစ်သည့်ကျမ်းမှာအသေးချကိုစေနာမြစ်တာအပြည့်နဲ့ရေးပါတယ်ဗျာအခုလဲကျွန်တော်တို့ကအဲ့ဒါကိုဒီခေတ်အမျိုးသမီးတွေတသားမွေးရင်တသွေးလှစီခြင်းလို့နော်ဒီမှာရေးတာမချိုးရင်တသားမွေးတသေးလှဖို့နေနေတသားတသားမွေးတစ်ခါရှုံသွားအောင်နှစ်သားမွေးတော့ဘူးသီးကြောက်ဖြစ်သွားအောင်သုံးသားမွေးတော့ဆက်တာတွေးတော့ဗျာအဲ့တော့အဲ့လိုကြွားချချက်လေးနှစ်ခုကိုကျွန်တော်တို့လေးလာစီးပူးကြတဲ့သူတွေအခုအချိန်လေးမှာလေနှစ်နှစ်ကာကလေးလေးနဲ့နဲ့ဂါကနာနာအချလိုက်ရင်မမက်လေးကြပြီးတကယ်သူအကြမကြလေးလာကြပါလို့နှူးလေးနှူးစောပါတယ်တိုက်လေးတိုက်တော့ပါတယ်တိလူတာရှိလေထပ်မေးပါဤစကားဒီကောင်းနေစားနောက်တစ်ချိန်ထပ်ပြီးပြောပါမယ်30စက္ကန့်ယခုခေတ်ဤဖြစ်ရက်ကိုမှတ်မှတ်သားသားစက္ခစက္ခစက္ခညံသွားရှိတွင်အကုန်မြင်မီ
အခုဒါမေးလိုက်ရင်တက်ကနေမေးပါအကျော်တက်သလားလို့မေးအကျော်စားတင်လားဗျာအဖန်ဒီရက်ရှိကန်လက်ရှိကန်အစာဒီပကင်ထုတ်ဒီနော်အပူဆက်ဒီမိန်ကလေးများအာဘူးရှာဘူးမုံဒီချင်ကန်စူးတင်မော်ဒီတော့မာလာရှန်ကောအမျိုးကောင်းသားကြီးများအရက်ဆက်လေးကွန်းကျွန်တော်အဲ့ဒီအတီးနယ်လူတွေကိုမြစ်တာနယ်ပြောတာပဲဒါပေမဲ့လိုက်တာသူတော့အလွန်သေးပါသေးတယ်အခုဒီမဲ့မီဒီယာခေတ်ရောက်လာတော့မှမီဒီယာတွေရဲ့ပံ့ပိုးမှုကြောင့်ကျွန်တော်အများကြီးစကားပြောတက်တာသွားပါတယ်ဒါကြောင့်ပင်လုံးစာပေကိုဆောင်ရွက်ကြတဲ့အက်ဒမင်ရောဝမ်ဝမ်ကူညီပြီးရိုက်ကွေးလုပ်ပေးတဲ့ဆရာကြီးဦးဇေယျရောဟိုး FM ပကံရွှေ FM တက်လန်း online ချယ်ရီနှစ်ချယ်ရီဖို့ရူပါမကြံဒီနေရာနေပြီးတော့အမှတ်တရကျေးဇူးစကားပြောပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ပြောရချိုးနှက်ပါတယ်အပြောဒီလျှော့ပြဲအခုဆိုရင်လူတွေလိုက်နာလာတာပါပြီဘယ်လိုလိုက်နာလဲဆိုမနှက်ကသိလားတမီးဆရာကြီးဆိုဆရာဖုန်းကိုကြာရှိအချိန်စင်းလို့ကညင်းတာအောင်နော်ဆရာကြီးသမီးကလေကြော်ဖတ်ဆက်တွေရှောင်းနေတဲ့ဟာမင်္ဂလာကျက်တည်ရှိတာကိုဗစ် -19 လွန်ကာလာလေးမှာကြာသွားတဲ့တနင်္ဂနွေလုံးကြာသွားတဲ့တကဘာလုံးကြာသွားတဲ့စီးပွားရေးအဆောက်အဦကြီးတစ်ခုလုံးဘာနဲ့ထူထောင်ပါလဲမကြမ်းမာပဲဘယ်လိုလုပ်စီးပွားရှာလို့ရမှာလဲမကြမ်းမာပဲနဲ့ဘယ်ပညာရှာမှာလဲမကြမ်းမာပဲနဲ့လူပီးအလုပ်တွေဘာလုပ်နိုင်မှာလဲအဲ့ဒီကာလာလေးမှာနော်နူနူကြာကြာတက်တက်ကြွကြွနဲ့သူလုံးနိုင်တော့မှာလို့အကျော်ဒီအဖန်ဒီဆက်ဒီရှောင်းပါတယ်တဲ့နောက်တစ်ယောက်ကြတော့ဘာဆိုအဲ့ဒါအမျိုးသားလေးဆရာသားချင်ခါအေးစားတာသုံးလလဲပြီးရောတားယောဂါတော်တော်ကိုတက်တာသွားတယ်ဗျာတဲ့အဲ့ဒီစကံတည်းကြားတာဆရာတို့ကလေအမောပြေပါတယ်ပဲပြောချင်ပါတယ်ဒါကြောင့်ဆရာတို့အမောပြေအောင်ဆောင်ရွက်ပေးကြတဲ့မီဒီယာအသီးသီးဆရာနဲ့ထိဆက်သမျှမီဒီယာအသီးသီးဟို channel 9တို့ up to date တို့ health channel တွေလည်းပါပါတယ်ဆိုတော့အခါအားလျော်စွာလာပြီးတော့ကူညီဆောက်ရှောက်ပါတယ်ဒီနေရာမှာဆရာဒီနေ့ဒီနေ့เนาะမှတ်တရကျေးဇူးဥပဒေအရအားလုံးတင်ရှိပါကြောင်းစိတ်တူကိုယ်တူเนาะအကြံတူနောက်လူကောင်းစမင်းအကြံတူကိုယ်လူဖြစ်အောင်ကြိုးစားကြပါစို့လို့ပြောကြရင်ရုံးချုပ်ပါတယ်အားလုံးအစာဝအနာကင်းဘုရားရှင်းကြပါစီကျေးဇူးအချိန်ချင်းတင်ရှိပါကြောင်း